ကမတော့ကတော့မျက်မှန်တွေအဆင်မပြေဘူးမျက်ကမှန်တွေအဆင်ပြေဘာလို့ဆိုတော့ကိုကဒီမျက်ကမှန်ကဆယ်စုနှစ်ကြော်ကြော်လောက်တက်လာတာဆိုတော့ဒီမျက်ကမှန်ရှိမှပဲကိုကနေတတ်တဲ့ပုံစံဖြစ်သွားတာပေါ့နော်ဒီအဓိကတော့မျက်ကမှန်ရှိရတဲ့အတွက်ပါဝါလည်းရှိရတဲ့အတွက်တတ်ထားလို့ရှိရင်မြင်လည်းမြင်ရတယ်အဆင်လည်းပြေတယ်နောက်ကို confidence လည်းရှိရဲလှတယ်အဲ့လိုမျိုးလေးပေါ့နော်ခံစားရတဲ့ဒီနေ့ကတော့ဒီ Iris Moon ဆိုတဲ့ Galaxy Series ပေါ့เนาะအခုဘမတက်ထားတဲ့မျက်ကမှန်ရဲ့အယောင်လေးပေါ့เนาะအဲ့ဒီအယောင်လေးကဆိုတော့ Galaxy Series ဆိုတဲ့အတိုင်းပေါ့တော့နှစ်ယောင်ဆက်လေးပေါ့ခရမ်းနဲ့အဲ့လိုအပြာလိုခဲယောင်လိုမျိုးလေးဖောက်တာမျိုးလေးပေါ့တော့မျက်ကမှန်တစ်ခုတည်းမှာပဲအယောင်နှစ်ယောင်ပြေးနေတဲ့ဟောင်မျိုးလေးပေါ့အဲ့ဒါမျိုးလေးထူးထူးဆန်းဆန်းလေးမျက်ကမှန်ကြော်ညာလေးပေါ့เนาะဒီလိုရိုက်ဖြစ်တာပါဟိုလိုက်တာတော့ခုနလိုပေါ့เนาะအဲအကိုလိုနဲ့ပဲဓာတ်ပုံလေးရောခုနလိုကြော်ညာရဲ့အတွက်ပေါ့အကုန်လုံးလိုက်ပြရပါတဲ့တာမြက်ကမှန်ဆက်လို့ဘိုးကိုညင်ဖြစ်ကြရအမကြီးရဲ့မင်းကြီးဆိုလေဟုတ်တော့ကိုဖြတ်သိမ်းနေတဲ့ဒီညာကလာချက်မှာဒီမြက်ကမှန်နဲ့ပတ်သက်ပြီးတော့ညာရဲ့ပြီးတော့ဒါဖမ်းမှာမဟုတ်ဖြစ်မှာဟုတ်ပေါ့မြက်ကမှန်ဆိုတော့မေလေးကအများဆုံးဖြစ်ရင်တော့အာခုနကလိုကြော်ညာရတော့တိတ်မရိုက်ပေးဘူးပေါ့နော်ကိုကိုတိုင်းပဲသုံးတာများတယ်အခုဟာကျတော့ဒီ brand ကကျတော့သူကကိုရီးယား brand လည်းဟုတ်တယ်နောက်ပြီးတော့တက်တဲ့အခါမှာလည်းအရင်အခုပေါ့ comfortable ဖြစ်တယ်နောက်အရောင်လေးတွေကအရင်လှတယ်ပေါ့နော်ဘိုးဆန်တယ်နောက်တက်လို့ရှင်လည်းအရင်အဆင်ပြေတဲ့အခါကျတော့ကိုကဒီဟာကိုလက်ခံလိုက်တာပေါ့ဘာလို့ဆိုတော့မေလေးအရင်ဆုံးတက်ကြည့်ရဘာလို့ဆိုတော့ကိုချစ်တဲ့ပရိသတ်ကြီးတွေကိုမပြောခင်မှာအာကိုကအရင်ဦးဆုံးကိုကိုတိုင်းအရင်ဆုံးဆန်သုံးကြည့်ရတကယ်ကောင်းပြီဆိုတော့မှဒီ product ကိုမေလေးကလေချစ်တဲ့ပြိသက်ကြီးကိုပေါ့နော်ပြပြပေးတာဆိုတော့အခါကျတော့အခုမေလေးသုံးကြည့်ရခါအရင်စင်ပြရတဲ့အတွက်ကြောင့်မို့မေလေးရဲ့ပြိသက်ကြီးကို sharing လုပ်ပေးတဲ့အနေနဲ့ပြပြတာပါဆယ်စုနှစ်လောက်ရှိနေပြီပေါ့နော်ဒါပေမဲ့မျက်လုံးတော့အမြဲတမ်း6လတစ်ခါလောက်သွားပြီးတော့အလိုမျိုးချက်ကက်သွားလို့ရတယ်နောက်မျက်လုံးဆရာဝန်တွေပိုင်းနဲ့ပြရတယ်နောက်မျက်ကမှန်ဆေးရည်လက်တွေသေချာပေါ့နော်အလိုမျိုးလေးတော့ဂရုစိုက်ရတယ်ဟိုမျက်ကမှန်တက်တဲ့လူတိုင်းอ่ะပေါ့နော်မျက်ကမှန်ဆေးရည်တွေဘူးတွေကိုသေချာစေဖို့တော့လိုအပ်တယ်ဘာလို့လဲဆိုတော့မျက်လုံးမှာလည်းနည်းနည်းဟိုလိုမျိုးပေါ့နော်လက်တွေပိုင်းမတန်းလို့ရှိရင်ပိုးတွေပိုင်းဝင်มาဆိုတဲ့အတွက်ကြောင့်အဲ့ဒါလေးတော့သေချာဂရုစိုက်ရတာပေါ့ဟုတ်ကဲ့ဒီကောတက်ခဲ့ရင်လည်းနည်းနည်းလေးပြောပြရအောင်အိုက်ခစ်ကလည်းဒီကောမျိုးလုံးကြောင့်တက်ခဲ့ရတာဒီအလှအဲအဓိကတော့ပါဝါပေါ့နော်အိုက်ခစ်တော့ကတော့ဒီလိုမျက်ကမှန်အခုလိုမျိုးအများကြီးလည်းမရှိဘူးပေါ်ရိုင်းလည်းမရှိတဲ့အတွက်ကြောင့်မလို့ထိုင်းရိုင်းမှားတယ်ပေါ့အခုကတော့အရန်အဆင်ပြေရပေါ့ကိုတက်ချင်တဲ့အကြောင်းအခုလိုမျိုးပေါ့ Galaxy Series ရောင်ပေါ်လာတဲ့အခါကျတော့အလုံးဝအမိုက်စားတွေပေါ့နော်အကြောင်းတွေအစားရွေးလို့ရသွားပြီတမျိုးတည်းတော့မဟုတ်ဘူး၂ယောင်၃ယောင်၄ယောင်တက်လို့ရနေတဲ့ဟာမျိုးတွေဖြစ်သွားတဲ့အခါကျတော့အရန်အောင်အဆင်ပြေမမတော်ကတော့ဟိုလုံခဲ့တဲ့ပြောမယ်ဆိုလို့ရှိရင်အဲ့တော့မြေကမှန်နေခက်မစားတဲ့အတွက်ကြောင့်မလို့ထိုင်းရရင်မှားရတယ်။နောက်အလိုမျိုးအကုန်လုံးပေါ့မမ10ခုဆို10ခုအခု20ဆို20 30 30အဲ့လိုမျိုးတွေဝယ်ရတာမျိုးတွေရှိရယ်။ဆိုတဲ့အခါကျတော့အခက်ခဲလေးတွေရှိတာပေါ့။ဒါပေမဲ့အခုကတော့အရင်အဆင်ပြေသွားပါတယ်။ဆိုတော့အဲ့ဒီအခုဆိုလက်ရှိပါဝါဘယ်လောက်ရှိနေလဲ။အဲပါဝါတော့250လောက်တော့ရှိတာပေါ့။300တော့250အဲ့ဝင်ကျင်လောက်တော့ရှိပါတယ်။ပုံမှန်လက်မှတ်တက်ပြီးမြေကမှန်လေးကတော့အဆင်ပြေတာဘယ်လိုရောအဆင်ပြေပါတယ်မမအတွက်ကတော့မျက်မှန်တွေအဆင်မပြေဘူးမျက်ကမှန်တွေအဆင်ပြေဘာလို့ဆိုတော့ကိုကဒီမျက်ကမှန်ကဆယ်စုနှစ်ကြော်ကြော်လောက်တက်လာတာဆိုတော့ဒီမျက်ကမှန်ရှိမှပဲကိုကနေတတ်တဲ့ပုံစံဖြစ်သွားတာပေါ့နော်ဒီအဓိကတော့မျက်ကမှန်ရှိရတဲ့ပါဝါလည်းရှိရတဲ့တတ်ထားလို့ရှိရင်မြင်လည်းမြင်ရတယ်အဆင်လည်းပြေတယ်နောက်ကို confidence လည်းရှိရဲလှတယ်အဲ့လိုမျိုးလေးပေါ့နော်ခံစားရတယ်အဲ့ဒါကြောင့်မလို့လဲဒီမျက်ကမှန်ကဆိုးဆိုးမြမြဲကိုတိုင်းလည်းအရင်ကြိုက်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါကိုဆိုးဆိုးမြမြဲလေးပဲတက်ဖြစ်တာပါကိုဒီပေါ်ကမတည့်ရကြမထည့်ရကြလို့ရှိရတယ်မျိုးမျိုးကိုရောမတော့ဟိုရင်လုံးနဲ့ဆယ်စုနှစ်ကျော်တဲ့ကတော့တုံးနေတဲ့သူဆိုအဲ့တုံးကနေကြောက်မိရလို့ရှိတာဒါလွယ်လင်းကူပဲလားကိုတို့အဲလွယ်ရောမလွယ်ဘူးပေါ့အဲ့တော့လည်းကိုမျိုးလုံးနဲ့ဟိုဒီမျက်ကမှန်ထည့်လိုက်ဘာများဖြစ်မလဲပေါ့နော်အဲစိတ်တော့ပူမိရပေါ့ဒါပေမဲ့နိုင်ငံခြားမှာကျတော့ဒါတွေကအမြဲတမ်း used to ပဲလေသူတို့အဲ့ချိန်တည်းကခက်စားတယ်သူတို့တက်တယ်သူတို့အနေနဲ့ဘာမှမဖြစ်ဘူးဆိုတာကိုသိရတဲ့အခါကျတော့ပြီးတော့ကိုယ်တိုင်လည်းဒီလိုမျိုးတွေပေါ့နော်ဟိုမျိုးလုံးဆရာဝန်နဲ့အမြဲတမ်းပြနေတဲ့အခါကျတော့ဟိုတိတ်ပြီးတော့ထူးထူးထူးပြဿနာရောမရှိပါဘူးအကမှန်မချွတ်မိတဲ့ဟုတ်ကဲ့ဒီရည်တွေရှိရဲ့အရှိရောရှိရောပေါ့အဲ့ဒါတော့ခဏခဏဟိုပါပေါ့ပြဿနာမျိုးစုံပေါ့နော်ဘာလို့လဲဆိုတော့ကိုက shooting နောက်ကျတဲ့အချိန်မှာမျက်ကမှန်တွေကိုမချွတ်ပဲအိမ်မီယာတို့ဘာလို့ရှိရဲ့အဲ့ခါကြလို့ရှိရင်ဟိုလေခူဝါပေါ့နော်မျက်လုံးနဲ့တသားလေးဖြစ်သွားတဲ့အခါကြလို့ရှိရင်တော့ခုနလိုပေါ့မျက်ကမှန်ထုတ်လာတာနည်းနည်းလေးခက်တာပေါ့အဲ့အဲ့လိုမျိုးလေးတွေရောရှိရပေါ့ဟုတ်တယ်ဟုတ်တယ်မီလီကသူများလုတ်ပြီးကြောက်တယ်ကောက်ကူပဲတက်တယ်ကောက်ကူပဲချွတ်တယ်ဘာလို့လဲဆိုတော့ကိုကကျတော့ကိုမျက်လုံးအနေထားကိုအသိဆုံးပဲလေသူများကျတော့မသိပဲနဲ့လုံးမိတာဖြစ်မှာဆိုလို့ပေါ့မီလီကတော့ကိုကိုတိုင်းပဲလုတ်တယ်ကိုကိုတိုင်းပဲချွတ်တယ်အဲ့လိုမျိုးမျက်ကမှန်ပေါ့
ဟုတ်မိတာလေအဲ့ဒီရဲ့အဲ့အပေါ်တော့မီလေးကိုအဓိကပြိဿကြီးတိပါဒီမြက်ကမှန်ရဲ့အပြာလေးကိုစပြီးတော့တတ်တဲ့အချိန်ရဆပြီးတော့ဇင်စော်မျိုးဆိုပြီးတော့ပြိဿချစ်ခဲ့တာအခုချိန်ထိလည်းဒီမြက်ဝန်းလေးကိုပေါ့နော်အခုချိန်ထိလည်းချစ်တဲ့အတွက်ကြောင့်မလို့လဲကျေးဇူးတင်ပါတယ်လို့အခုလည်းပြိဿကြီးအတွက်ကိုဒီလိုမျိုးပေါ့နော်ထူးခြားတဲ့အဲ့လိုမျိုး Galaxy Serial လို့မြက်ကမှန်အယောင်လေးတွေနဲ့ပေါ့ Galaxy ဆိုတဲ့အတိုင်းအယောင်လေးတွေမျိုးစုံပေါ့မြက်ကမှန်ထူးထူးခြားခြားလေးတွေလည်းကြော်ညာလေးတွေလည်းမကြိုက်ခင်မှာတွေ့ရမှာပါလို့အဲရင်ထဲရပေါ့မီလေးကတကယ်ကိုကျေးဇူးတင်ပါတယ်မီလေးအခုလို့အနုပညာလှုပ်ရှားခွင့်ပေါ့เนาะအခုချိန်ထိရနေသေးတာမီလေးအနုပညာကြီးလှုပ်တဲ့အချိန်တိုင်းအမြဲတမ်းအားပေးနေတာမီလေးချစ်တဲ့ပရိသတ်ကြီးရဲ့မေတ္တာစေတနာကြောင့်ပါအဲကြောင့်မလို့လဲပရိသတ်ကြီးကိုအမြဲတမ်းကျမ်းမာပါစေလို့လည်းဖျားရှိခိုးတိုင်းပေါ့เนาะဆုတောင်းပေးတယ်။နောက်မီလေးကိုလည်းအမြဲတမ်းချစ်ခင်ပေးပါလို့လည်းပြောချင်ပါတယ်အနုပညာတွေကိုလည်းအားပေးပါလို့ပြောချင်ပါတယ်ရှင်။